Tongama, meet on Pagwemu the Bawa Beja, Jibo Okunimia Lu and Nide and Dwan, Nanganaga Lee and Pilamoga, Piarigo, Boruniga Pesha Shilling Ebari, Kula Damaga, a Jede Ninaye, Jonathan Bechka, Nalamagani Lila Maja, meet on Piari Pony Day, Pacific Jonangaye, Pema Lee and Pilanugo Shilling Tabi Piedelo, AFP Go Pio Jagabari, Shilling Bibi May, a Dome of Yuadi Jong. Lagonga Piojaga B, Jadabri Nega Salo, Australian and New Zealanduga, Yibo Tobai Lianwe, Sadden Senta Mapsedelu Subari. Hangadonga Midonga, Seninega Bogwege B, Pibolari Tsunami Line Rija, Name Yabia Biesiga, Ludo de Songevari. Putu Nere Donga Suyaga, Bogwe Mune, Tsunami Nakudu et Bawa Bego, Majonsabu Kanzagea Jone, Pingaze Mine Line Rija, Asompia John Riboga, Ain Diniba Piesidwaja. အစီအကံတင်ပြခဲ့ပါတယ်လူဦးရေတသိန်းနီးပါးထိခိုက်ခဲ့ပြီးကနူးအကဲဖြတ်ချက်များအရသောက်သုံးရေအရေးပေါ်လိုအပ်နေတယ်လို့ဆိုပါတယ်ရေအောင်မီးတောင်ပောက်ကွဲမှုကြောင့်လေထုတဲကိုစကိုးမိုင်အထိအောင်မိကိုနဲ့ပြာမုံများမှုတ်ထုတ်ခဲ့ပြီးကျောင်းမောင်းတရာ80ရှိတဲ့နိုင်ငံတော်ဝမ်းမှာပြာနဲ့အက်ဆစ်မိုးရီရွာသွန်းစေပြီးတောက်သုံးရေတွေအစိတ်တင်ခဲ့ပါတယ်တွန်ကာတဝမ်းရေအရင်းမြစ်တွေဟာဆူနာ
ဒီအတွက်ကာလာဝမ်းနဲ့ဝမ်းပြဝမ်းလျှော်ယောဂါတွေဖြစ်လာနိုင်ခြေတိုးမြင့်လာကြောင်းသူမကဆိုပါတယ်။ဩစတြေးလျနဲ့နယူးဇီလန်တို့ဟာရပ်ပိုင်းတွင်ထောက်ပံ့ရေးပစ္စည်းတွေအသင့်တင်ဆောင်ထားတဲ့စီဝမ်း13လေးယံများအသင့်ပြင်ထားပေမဲ့စင်တပ်ဖို့အကြိမ်ကြိမ်အခက်အခဲဖြစ်ခဲ့ရတယ်လို့ဆိုပါတယ်။ဒေတာဆိုင်ရာအာဏာပိုင်းတွေဟာလေယံပြေးလမ်းကိုအားစိုက်ရှင်းလင်းခဲ့ကြပေမဲ့
ဒီမှာတဲ့အန်ဒီရရှိပါတယ်။နိုင်ငံစလုံးကရေချောင်းကနေလဲအကူအညီတွေပို့လွှတ်ထားပြီးဖြစ်ပြီးတော်ဝင်နယူးဇီလန်စစ်သည်မောနှစ်ဆင့်ဟာတွန်းကရေပိုင်တဲ့အတွင်းကိုတောက်ကြနေမှာရောက်ရှိမယ်လို့မျှော်လင့်ရပါတယ်။